Hi everyone, Halina by share. Halina got Neo Halina, the Nita, go get type of your chip by share. Halina bono, and no changing at the good bono. In the menam, the cake, yampy near bono, a jolly by sang by share. Jos am your Halina Nena did pare. Nena pole, Gina, the chatted like the bono. Nena did busy chobu came my share. The chobu bono, or she goes only, they like by share. He goes on living not but paramation. ဒီတော့လေးကနည်းနည်းလေးရှည်သွားလို့တီးခန့်ကြည့်ပေးကြပါအောင်နော်။မှာဘောနော်ရေချိုးပါတယ်။ရေချိုးပြီးတော့တပတ်ဝတ်ပြီးတော့ဘောနော်။ဟလီနာအင်ဂျီဝတ်ဖို့ဘောနော်သွားပါတယ်ရှင်။အင်ဂျီကတော့ကောင်းလေးပဲဝတ်လိုက်တယ်ဘောနော်။ဒီနေ့စဉ်းစားထားတာကတနင်္ဂနွေနေ့နဲ့မုတ်သွားချမယ်နဲ့စဉ်းစားထားပေမဲ့လည်းအိမ်မှာကြတော့အမုတ်သွားချမယ်ဆိုပြီးစဉ်းစားထားတာ။အဲ့မှာဖုန်းလေးအောင်ခေါ်လိုက်သေးရဲ့နောက်ပြီးမှတော်မစားတော့ဆိုပြီးတော့လိုက်ကြပါရှင်။ပြန်ပါမနော်။ဇပင်းသွားကြည့်ရဲ့ဇပင်းစီးပြီးတော့ဟန်နီနာတို့ဒီမနက် breakfast စားဖို့လုပ်တယ်ပေါ့နော်။ breakfast စားဖို့ရင်ဆုံးတယ်နဲ့ပေါ့နော်။ကြော်ရလီးရဲ့ပေါ့နော်။ကြော်လီးရဲ့နောက်ပြီးတော့ cloud တွေလည်းပါတယ်ပေါ့နော်။နောက်ဆုံးတော့ပေါ့နော် breakfast လေးပြီးသွားပြီပေါ့နော်။မူမနီနဲ့စားလို့ကောင်းပါတယ်လို့။နော်ပေါ့နော်စားနေပါပြီ။တော်လေးတော့စားလို့ဖောင်းတယ်နည်းနည်းလေးအရသာကတော့နည်းနည်းလေးတော့ငံသွားရပေါ့ဒါကနီးကရက်တက်ထားပါရှင်ဒါမင်းလည်းပါရပေါ့နော်အသားတူတုံးလည်းပါပါရှင်ဒါတော့စားပြီးတော့ပေါ့နော်စားပြီးတော့ဟန်နာတို့ဒီစပင်းသွားကြည့်မယ်ပေါ့နော်စပင်းသွားကြည့်မှာတော့မပါဘူးရှင်ဟန်ညောင်းလေးကအမန်တကယ်မောတော့ဝင်မှာပါမောတော့ဝယ်မှာပါမောတော့ဝင်မှာဆိုတော့နောက်ရစပင်းနဲ့ထွက်တယ်ပေါ့နော်အဲ့နောက်လေးတော့တီးခံကြည့်ပေးကြပါစပင်းကတိတ်ပြီးတော့မနှင်းတက်လို့ပေါ့နော်အိမ်မှာစပင်းကအရှိတော့ကိုပြထားတာပေါ့နော်အိမ်မှာအရှိမလမ်းရှိရပေါ့နော်နည်းနည်းလေးတော့ဝေးပါဟဲမုံဆိုင်ကမျိုးရဲမှာဆိုတော့နည်းနည်းလေးတော့ကားနဲ့မသွားတော့စပင်းနဲ့ပဲသွားလိုက်တယ်ပေါ့နော်ဒါပေမဲ့ခြေတော့ညောင်းလာပေါ့ရှင်မုံဆိုင်ကိုသွားပေါ့နော်လမ်းမှာလည်းဟုတ်ကြီးကြီးစီဟိုနာပေါ့နော်တိုက်အင်ကြီးကအဲ့ဒီဂျီဆာကွတ်ကူကီနဲ့မှာအဲ့ဒီတစ်ညထားတာစစ်ပါရဲ့အဲ့အင်ကြီးအရင်ကဒီနားမှာလုံးဝမရှိတာဘူးဒါကတော့အန်တိတ်အစ်စ်ပေါ့နော်ဟန်နောက်ရခုသွားနေပါပြီရှင်နောက်ရသွားရပေါ့နော်ရောက်တော့မင်းဒါပေမဲ့အဝေးနည်းနည်းတော့ဝေးသေးရပေါ့နော်အိမ်မှာတရာဟိုအောက်ကိုဆင်းရမှာပေါ့နော်ဟိနောက်တွေကအပေါ်ဆုံးတောင်ပတ်မှနေရဆိုတော့ဟိနောက်တွေကစကွာမြို့ရဲ့အဖေကိုစီးမှာပေါ့အခုရောက်တော့မယ်ဘောနော်ကားလည်းမကြော်ပြီးလို့ရှိရင်ကပါပြီရှူမာကပဲဖြစ်ပါရဲ့အိမ်မှာပေါ့နော်အိမ်မှာကအတုံးတော့မရှိဘူးဘောနော်မဟုတ်လားဖမ်းနေအိမ်မှာဟန်နာချတဲ့မို့လို့ရှိတော့ဖြစ်ပါရဲ့နောက်တော့ဘောနော်နောက်ဖို့အေးရလဲနာလို့နောက်မြကြဝယ်ဖို့တော့စဉ်းစားထားရဘောနော်နာပတ်စံဆိုတော့တင်ကိုဘောနော်နောက်ကြရင်တော့ဝင်ပါဟိုကားလည်းမရနေဘူးဘောနော်ဟိုနားပါဆိုရပြီဘောနော်ဟိုနားလေးမှာပါအိမ်မှာဂျူမာကတ်ဆိုရှိရပေါ့နော်ဒီမာကတ်ဆိုင်မှာဖြစ်ပါတယ်စပိန်နီထိုးပြီးတော့ဟန်နီနာစင်းနေပေါ့နော်စကားပေါ်မှာဝင်ခလို့ပြပါဒါကတော့ဟန်နီနာရောဒီအောက်ပိုင်းအောင်ကြိုက်ထားရပဲဖြစ်ပါတယ်ဟန်နောက်ရဲ့မှာဈေးဆိုင်နဲ့ဝင်တယ်ပေါ့နော်ဝင်ချင်းကတော့အစုံမဲမုတ်ဒီကတော့စုံပါတယ်အိမ်မှာပေါ့နော်ဆိုင်ရှယ်မရဟယ်လိုရဲ့သူစီကနေဟန်နီနာတော့မုတ်ညာကြီးဝယ်ထလိုက်ပါတယ်အကုန်ဝယ်ခဲ့လိုက်တယ်ပေါ့နော်ညမှာလည်းပတ်စံအလုံးလောက်ပါရဲ့ဆိုစိုက်ဖာမျိုးမှာကတိကလည်းတီးအတိုင်းပဲဈေးရလဲချိုးရဲဆိုအားကြောင့်ညတော့သားဝယ်ခဲ့ရပေါ့နော်အဲ့ဒါတွေကိုဟိနာပဲညပတ်ကြရင်စားရပေါ့နော်ညဝယ်ပြီးတော့ဟိနာပဲပြန်တော့မယ်ပေါ့နော်နာအိမ်မှာအပြင်ထွက်တယ်ပေါ့နော်ပြင်ထွက်ပြီးစပိန်ကိုတွားယူပဲပေါ့နော်ခေါ်တော့ဟိနာဝေးကနေကြိုက်ထားတာပေါ့နော်နောက်အိမ်မှာစပိန်ကတိတ်ရောမနေတတ်ဘူးဒါမှလည်းတိတ်ရောမနေတတ်ဘူးနဲ့နည်းနည်းတော့ကျွမ်းနေပေါ့နော်အိမ်မှာကားကိုကြည့်ရသေးရဲ့ကြည့်ပြီးတော့နေရတာအတိတ်ကမှလည်းစိုးနဲ့နောက်အခုအိမ်တန်းနေပါပြီနောက်အိမ်တန်းဆိုအရာတော့မရောက်သေးဘူးပေါ့နော်နည်းနည်းလေးတော့ဝေးသေးတယ်အလီနာကျန်တဲ့ဘလော့အပိုင်းကိုတော့ကြော်ထားခဲ့လိုက်တဲ့ရှင်းနေမှာဆိုလို့ပေါ့နော်ကြောင့်မဒီဘလော့တော်တော်ရှင်းနေတာပေါ့နော်တချင်းနေဆိုရင်တူလုံးတော့
အားမှာထပ်ထဲရတာတွေအများကြီးပါတယ်အဲ့အတိန်လို့တော့ဟာနိုင်ရီတွားဘောနော်အိမ်ုံကြောက်တော့ပါမယ်ရှင်နောက်ရောက်တော့မယ်ဘောနော်တရားဝရောတက်နေရောက်တော့ပါမယ်ရှင်ဟင်းနာကျင်တဲ့အပိုင်းလေးကိုနည်းနည်းတော့ကြောထားခဲ့ပေါ့နော်ခုဒီဗီဒီယိုကရှင်းနေလို့တိခတ်မိကြည့်ပေးကြဖို့ပြချင်တယ်ပေါ့နော်အတေကလောက်တာရှိသွားရပေါ့နော်အဲ့ကိုယ်စိတ်ကူးတဲ့အတိုင်းပဲလောကိုရလိုက်တာဆိုတော့အဲ့လိုမျိုးတော်တော်လေးတော့ရှိသွားရပေါ့နော်ဟင်းနာကိုဒီအကောင့်ထဲမှာပေါ့နော်မတိတာလေးပါရှိရင်လည်းဟင်းနာကိုမေးလို့ရပါတယ်လို့ပြောချင်ပါတယ်ရှင် comment မှာပေါ့နော်မှန်ခဲ့ပေါ့နော်ဘယ်လိုလောက်တယ်ဆိုရင်ဟင်းနာပြပြပါမယ်ဒီတလောက်ပြပြမယ်ပေါ့နော်အခုနာရီအခုဆိုအင်ရပြီပေါ့နော်အင်ရပြီဆိုတော့စင်ဒီပေါ့နော်စင်ရောဟင်းနာကိုပြန်လာတယ်နည်းနည်းတော့မောနေဆိုတော့ဟင်းနာရီနာစင်ကတာအိမ်ထဲကအိတ်တော့မယ်ပေါ့နော်အဲ့တော့ဟာနဲ့နာအမအခန်းထဲဝင်ရဟောနော်မိဟနာရီအဲ့တော့ဘာနာနေနေပြမတော့ပါရှင်အားလုံးဆုံးကြည့်တဲ့အားလုံးကိုကြည့်စများကြီးတင်ပါရှင်ဒီနေ့ဘလော့လေးကတော့ဒီလောက်ပါပဲရှင်အားလုံး bye bye